မနေ့ကလက်ဆောင်ရထားတဲ့ဂျပန်ငါးလေးတွေပေါ့နော်ကရင်မာလေးလာပြီးလက်ဆောင်ပေးတဲ့ဂျပန်ငါးလေးတွေအားလေးတွေကိုဟိုပါပေါ့ဟိုဒီနေ့ air fryer နဲ့ကင်စားမယ် air fryer နဲ့ကင်စားမယ်ဆိုတော့ရင်အဲဒီမှာသူကကြာဟိုကကြက်သွန်အဖြူပါမယ်မြုပ်သီးစိမ့်ပါမယ်နန်းနန်းပြည့်အမြင့်ပါမယ်နန်းနန်းပြည့်ပါမယ်နောက်ပြီးတော့ရင်ဟိုဟာဒီဥစ္စာရှမ်းနန်းပါမယ်နောက်ပြီးတော့ရင်တန်ညာလေးပေါ့နော်အဲ့ဒါပါမယ်အဲ့ဒါလေးတွေအကုန်လုံးကိုဒီရှမ်းနန်းလို့နန်းနန်းပြည့်လို့နန်းနန်းပြည့်လို့မြုပ်သီးစိမ့်လို့ကြက်သွန်ဖြူလို့အကုန်လုံးရောထောင်းမယ်ပေါ့နော်ထောင်းပြီးခဏနေပြန်လာပြပါမယ်ဒါကခုနအကုန်လုံးရောထောင်းထားတာပေါ့နော်ရောထောင်းထားတဲ့အတိုင်းကိုဒီတန်ညာလေးညှစ်မယ်တန်ညာလေးညှစ်မယ်ပြီးတော့ရင်တန်ညာလေးကလည်းခုနညှစ်ပြီးပြီပေါ့နော်ဒါနောက်ဆုံးအစိတ်ပြီးရင်တန်ညာကြီးထည့်မယ်တန်ညာကြီးလေးထည့်မယ်ပြီးရင်အဲ့ဒါကိုအသားမုတ်ကလေးထည့်မယ်စားတော့လေထပ်မထည့်တော့လားစားပိုင်းထပ်မထည့်တယ်ဆိုငါကဟိုနေ့ကစားနေပြီးတာမလို့စားစနုံးလေးနေထားမလို့ငါထဲကိုအားကြောင့်မလို့စားမထည့်တော့ဘူးပေါ့နော်အားလေးနေနေငါဒီအစာလေးတွေပေါ့နော်ငါးပိုက်ကလေးတွေကိုထည့်မယ်နောက်ပြီးတော့ဒီလိုမျိုးပေါ့ညောင်းလေးတွေထည့်လို့လိုက်ပြီးတိတ်နေပေါ့နော်အစာပလာလေးကိုလိုက်တိတ်ပြီးတော့ကိုက air fryer နဲ့กินမှာပေါ့နော်အကယ် air fryer နဲ့ဟိုမရှိရင်လည်းဒီအောင်ခဲပတ်ပေါ့နော်ခဲပတ်ပြီးတော့กินလို့ရတယ်ပေါ့နော်ဟိုမီးတွေးနဲ့လည်းกินလို့ရတယ်အာဗန်ရှိတယ်အာဗန်နဲ့กินလို့ရတယ်ပေါ့နော်အဲ့လိုလေးထည့်กินမယ်ပြီးရင်กินပြီးရင်กินပြီးတော့ပြမယ်ပေါ့နော်ဒီမှာပြလိုက်တော့ဒီလေးအခုဆိုရင်ဒီဘက်ကတစ်ဖက်ကို10 မိနစ်စီกินမယ်ပေါ့နော်အခုဒီဘက်10 မိနစ်ပြီးသွားပြီဆိုတော့ရင်တော်တော်လေးလည်းအနံ့လေးမှုရင်းနေပြီခိုးပတ်တစ်ချမ်းဖလဲ့မယ်ပေါ့နော်ဒီမှာငါအရင်ဟောငါအရင်ပြော့တယ်ရနောက်တစ်ချမ်းဟုတ်နောက်တစ်ချမ်းကိုမှုရင်းနေရတယ်တစ်ချမ်းကိုထပ်กินပါမယ်10 မိနစ်ဒီလေးအောင်ပါငါ့ဦးလေးတော့ပါတယ်နော်မိုက်တယ်မှုရတော့တော်တော်မှုရမွေးကြိုင်လန်းစမ်းတစ်အစွမ်းကိုလောက်ကိုကောင်းနေတကယ်လည်းကောင်းပါလေမကောင်းတာပြောပြန်ပြီးโอเคထပ်กินပြီးတော့လာခဲ့မယ်နော်အခုဆိုရင်နော်ချက်ပါပြီရှင်ချက်ပါပြီရှင်အခုဒါလေးကိုအလားလေးကိုဟောမုတ်ဖတ်ရယ်ပြီးတော့ရင်ဆက်လက်ရွက်ရယ်ရောပြီးထုတ်စားတယ်စားကောင်းပါတယ်ရှင်ဒီတိုင်းခမင်းလေးနဲ့စားတယ်ကောင်းတယ်ဝါနာပိုင်းရက်ကလေးဘီယာလေးနဲ့နေလေးကောင်းပါတယ်ညကြရင်တော့ဝယ်ပြီအမပါကျမမပါပါဘူးရှင်ကျမမပါဒီငါးပါးတရားမယူတော့ပါဘူးရှင်ကျမယူထားပါတယ်ရှင်